မင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့နမ်ခန်းစခန်းတက်ကုန်မချောင်ဆောင်ရေးအတွက်စစ်ကောင်စီကရဟယင်ဖြင့်ပို့ဆောင်ခဲ့သောစစ်ကူစစ်ကြောင်းကိုတရားနာလေးကတိုက်ခိုက်ရာစစ်သားများတေဆုံမှုများပြပြီးဗိုလ်မှူးတပ်အပါဝင်စစ်တုံးမှန်လေးဦးဖမ်းဆီးရရှိဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်ခန်းမြို့ရှိစစ်ကောင်စီစခန်းတဲမချောင်ဆောင်ရေးအတွက်စစ်ကောင်စီတပ်ကရဟယင်ဖြင့်ပို့ဆောင်လိုက်သောစစ်ကူစစ်ကြောင်းများကိုတအောင်တမရော PS Select DNA လေးကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်မှဘူဂျီအစင်အလောင်းများနဲ့ဘူမှုအစင်ပါဝင်စစ်တုံးမှန်လေးဦးဖမ်းဆီးရမိခဲ့ကြောင်း DNA လေးကသတင်းထုတ်ပြန်သည်။ဒီဇင်ဘာလ3ရက်နေ့တွင်စစ်ကောင်စီတပ်မှစခန်းတစ်ကုန်းဘက်သို့စစ်ကူပေးရန်နမ်ခမ်းမြို့နယ်နောင်ကောင်ချေးရွာ၊တင်ချိုင်ကုန်းနယ်ကုံလုံချေးရွာဘောလုံးကွင်းဘက်တွင်ရဟယင်များဖြင့်အင်အား100ခန့်စစ်ကူ3ချိန်ချပေးခဲ့ကြောင်းစစ်ကောင်စီတပ်မှပို့ဆောင်လိုက်သောစစ်ကူစစ်ကြောင်းကိုတောင်းတမရော PSLF DNA လေးကယမန်နေ့ဒီဇင်ဘာလ15ရက်နေ့ထိလိုင်လံရှင်းလင်းခြေမုံရရင်စစ်ကောင်စီတပ်မှဖျို့ဖျက်ဖြစ်ပြီးတေဆုံးမှုများပြခဲ့ကြောင်းခြေမုံခံလိုက်ရသောစစ်ကောင်စီတပ်ထံမှပစ္စတိုနှစ်လက်လက်နက်မျိုးစုံ38လက်ကြီးစံမြောက်များစွာဆက်သွယ်ရေးဆက်ဗိုလ်ကြီးအစင်ပါအလောင်းများစွာနဲ့စစ်သုံးဆောင်ပစ္စည်းများသိမ်းဆည်းရမိခဲ့ကြောင်းသိရှိရသည့်ထို့ပြင်စကားခခွန်အမှတ်426မှာပုံမှုမောင်ဆိုင်ကျော်တူအောင်တက်ချက်ကြီးမျိုးမင်းတန်တတအောင်မျိုးခိုင်တတကောင်းထက်စော်တို့ကိုစစ်တုံးမများဖြင့်ဖမ်းဆီးရရှိခဲ့ကြောင်းသိရှိရသည်စစ်ကောင်စီတမစခန်းတဲ့မကြာဆုံးရေးအတွက်စစ်ကူရင်ရများပို့ဆောင်ခြင်းလက်နက်ကြီးပစ်ခတ်တိုက်ခိုက်ခြင်းလေကြောင်းဖြင့်နေ့စဉ်ရာချီအုံပြူတိုက်ခိုက်နေသည်ထို့ပြင်စည်ရေးပြမှတ်မှုသောခြေရောင်များကိုလည်းနေ့စဉ်ဦးတည်ပစ်ခတ်တိုက်ခိုက်နေကြောင်းသိရှိရသည်ဆလဘီစောမြူနယ်ရှိစစ်ရှောင်းစခန်းဆောက်လုပ်နေသည့်နေရာများကိုစစ်တပ်ကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုနေအိမ်များနဲ့ဆေးပိကံတချို့ထိခိုက်ပျက်စီးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစောမြူနယ်ရှိစစ်ရှောင်းစခန်းဆောက်လုပ်နေသည့်နေရာကိုတန်းဖက်စစ်တပ်ကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုနေအိမ်များနဲ့ဆေးပိကံကိုထိခိုက်ပျက်စီးခဲ့ကြောင်းဒေသပြည်သူများကပြောဆိုသည်ဒီဇင်ဘာလ15ရက်နေ့မွန်းလွဲ3နာရီခန့်တွင်စောမြူနယ်ကြောက်ဆွဲရွာနီးစစ်ရှောင်းစခန်းဆောက်လုပ်နေသည့်နေရာကိုအကျန်းဖက်စစ်တပ်ကလေကြောင်းဖြင့်ပုံကျဲချခဲ့ပြီးကျေးလက်စီပေးကန်နှင့်နေအိမ်တချို့ထိခိုက်ပျက်စီးခဲ့ကြောင်းသိရှိရသည်။ထို့အပြင်လောင်းရှည်နှင့်ဆိုးအကြကတောင်းတောင်ရှိ PDF စစ်စင်ရေးဂိတ်ကိုအကျန်းဖက်စစ်တပ်ကလေကြောင်းဖြင့်ထပ်မံပုံကျဲတိုက်ခတ်ခဲ့ကြောင်းသိရှိရသည်။လေရင်လာတဲ့အချိန်ချက်ချင်းပုံခုကျဲတဲ့ပြေးရှောင်နိုင်လို့တော်လင်းရဲဘော်တွေနဲ့ပြည်သူတွေထိခိုက်မရှိခဲ့တာပျက်စီးဆုံးရှုံးမှုတော့ရှိတယ်ဟုဒေသပြည်သူတို့ကပြောဆိုသည်။ဆလဘီကမ်ပတ်မြို့ကိုစစ်တောင်းထိုးလာသည့်စစ်တပ်နှင့်တော်လိုင်းတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှ10ဦးကျော်သေဆုံးကလက်နက်18လက်သိမ်းဆည်းရရှိဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတမူးမြို့နယ်ကမ်ပတ်မြို့ကိုစစ်တောင်းထိုးလာသည့်ကျန်းဖက်စစ်တပ်နှင့်တော်လိုင်းတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှ10ဦးကျော်သေဆုံးကလက်နက်18လက်သိမ်းဆည်းရရှိခဲ့ကြောင်း NUG ကဝန်ကြီးဝန်ကြီးဌာနထံမှသိရသည်စကိုင်းတိုင်းတမူးခရိုင်ကမ်ပတ်မြို့ကိုအကျန်းဖက်စစ်သားအင်အား200ခန့်ဖြင့်စစ်တောင်းထိုးလာသည့်ဖြင့်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့မှခုခံတိုက်ခိုက်ရာယနေ့ဒီဇင်ဘာလ16ရက်နေ့နံနက်ပိုင်းတွင်တပ်ပြက်ကထွက်ပြေးသွားပြီးအယားရှိတို့အပါအဝင်အလောင်း10လောင်းကျော်နှင့် M10, RPG7 တနက်တလက် MG3 တနက်တလက် MAS1, MK2 တနက်တလက်အပါအဝင်လက်နက်မျိုးစုံ18လက်သိမ်းစီရရှိခဲ့ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကို NUG အမှတ်တဲ့စစ်ရေးသားကိုကယ်မှုဖြင့်ပြည်သူ့ကာကွယ်ရေးတပ်မတော် PDF စကိုင်းတိုင်းအထူးတရင်များခရိုင်တရင်များပကဖာနဲ့တုံးလင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားသည်။ရှမ်းပြည်နယ်မြောက်ပိုင်းမူဆက်105မိုင်စက်ကောင်စီဗျူဟာကုန်းကိုမြောက်ပိုင်းမဟာမိတ်3ဘွဲကအပြီးသက်တိုက်ခိုက်သိမ်းပိုက်ရရှိလိုက်ပြီဖြစ်ပြီးလနခေရမြပါဝင်းစကောင်စီတင်ကား2စီးကိုပါတိမ့်ပိုက်ရရှိကြောင်းရှေတန်းတရင်ကြီးမြများကပြောဆိုသည်ဒီဇင်ဘာလ14ရက်နေ့နနက်3:30မိနစ်ကစတင်ကညပိုင်းထိမူဆယ်မြို့နယ်ရှိအကျန်းဖက်စကောင်စီ105မိုင်တပ်စခန်းကိုညီနောင်မဟာမိတ်တုံးဘွဲဖြစ်သော MNDAAAA နဲ့ TNLA ပူးပေါင်းတပ်ဖွဲ့တို့ကထိုးစစ်ဆင်တိုက်ခတ်ခဲ့ကြောင်းဒီဇင်ဘာလ14ရက်နေ့ညနေပိုင်းတွင်စစ်တပ်၏105မိုင်ဗျူဟာကုန်းရရှိခဲ့တော်လဲနေမီရှင်လင်းလုံရန်ကြံရှိနေခြင်းစကောင်စီတပ်ကလေရင်များအတွဲလိုက်တို့များဖြင့်ပြစ်ခတ်နေသဖြင့်နေမီရှင်လင်းရင်မလုံဆောင်နိုင်ခဲ့ကြောင်းဒီဇင်ဘာလ15ရက်နေ့နေ့ပိုင်းတွင်စခန်းကိုအပိသက်သိမ်းပိုင်နိုင်ခဲ့ကြောင်းလက်နက်ခဲရများနဲ့အတူစစ်ကောင်စီတင်ကားနှစ်စီးကိုပါသိမ်းပိုင်ရရှိကြောင်းစခန်းတွင် MNDAA အလံကိုပါလွှင့်ထူထားကြောင်းသိရှိရသည်ဗျူဟာကုန်းကတော့ရသွားတာအတည်ပြုနိုင်ပါတယ်တင်ကားနှစ်စီးလည်းရတယ်လက်နက်ခဲရနေလည်းရတယ်စခန်းသိမ်းကြတဲ့ကတောက်လျှောက်လေရင်တွေဒုံးတွေနဲ့ပြစ်ခတ်မှုတွေရှိခဲ့တယ်ဟုမြောက်ပိုင်းမဟာမိတ်အဖွဲ့ကရှေ့တန်းတရင်မြစ်ကပြောဆိုပါတယ်
မြောက်ပိုင်းမဟာမိတ်တုံးပွဲကရှမ်းပြည်နယ်မြောက်ပိုင်းတွင်2029ဆစ်စင်ရေးစတင်ချိန်အော်တိုဘာလမှစ၍အခုချိန်ထိစစ်ကောင်စီတပ်၏စခန်းပေါင်း300နီးပါးနှင့်မြို့ခုနှစ်မြို့ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီဖြစ်ကြောင်းသိရှိရသည်ဆက်လက်ပြီးတကုံမြို့တဲ့အရှေ့ပိုင်းတွင်ပုံပေါက်ကွဲမှုလူတဦးသေဆုံးစစ်တပ်ကလမ်းပိတ်ဆစ်ဆင်းနေဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းတကုံမြို့တဲ့အရှေ့ပိုင်းမြို့နယ်တွင်ယနေ့နံနက်ပိုင်းပုံပေါက်ကွဲရာလူတဦးသေဆုံးပြီးတူဦးတရားရရှိခဲ့ကြောင်းဒေသပြည်သူများကပြောဆိုသည်ဒီဇင်ဘာလ16ရက်နေ့နဲ့ National Day ချိန်တွင်တကုံမြို့တဲ့အရှေ့ပိုင်းမြို့နယ်အမှတ်နှစ်လမ်း Pro 1ရှေ့တွင်ပောက်ကွဲခဲ့ခြင်းဖြစ်ပြီးလူတူသေဆုံးကြောင်းယင်းနောက်စစ်တပ်ကအမှတ်နှစ်လမ်းမကြီးကိုပိတ်ဆို့ဆစ်ဆင်းနေကြောင်းသိရှိရသည်ပုံပေါက်တာကလူတူသေပါတယ်တူဦးတော်တရားရရဲစစ်တပ်ကအမှတ်နှစ်လမ်းမကြီးကိုပိတ်ပြီးဆစ်ဆီးတာတွေပြုလုပ်နေတယ်လာတဲ့ကားတွေအကုန်လုံးကိုပြန်လှည့်ခိုင်းတယ်ဟုဒေသပြည်သူတို့ကပြောဆိုသည်ရန်ကုန်တိုင်းတွင်ရှိမြို့နယ်စစ်တပ်ကတွင်ယမန်နေ့ညပိုင်းမှာစတင်ပြီးယနေ့နံနက်ပိုင်းထိပုံပေါက်ကွဲမှုများဖြစ်ပွားနေကာယခုချိန်ထိလူနှုတ်သေးဆုံးပြီးဒဏ်ရာရသူချို့လဲရှိကြောင်းဒေသပြည်သူများနဲ့ရဲတရင်မြများထံမှသိရှိရသည်ဆက်လက်ပြီးမကွေးတိုင်းစိတ်ဖြူမြို့နယ်တံပြာပင်ကျေးရွာကိုစစ်တပ်ကတိုက်လေရင်ဖြင့်ပုံကျဲ၍အမျိုးသမီးနှစ်ဦးသေဆုံးဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်မကွေးတိုင်းစိတ်ဖြူမြို့နယ်တံပြာပင်ကျေးရွာကိုစစ်တပ်ကတိုက်လေရင်ဖြင့်ပုံကျဲတိုက်ခါရာအမျိုးသမီးနှစ်ဦးသေဆုံးကြောင်းဒေသပြည်သူများကပြောဆိုသည်ဒီဇင်ဘာလ15ရက်နေ့ညနေ 4:20 မိနစ်ချိန်စစ်ကောင်စီတပ်၏တိုက်လေယာဉ်ကစိတ်ဖြူမြို့နယ်တံမြာပင်ကျေးရွာမူလာတန်းချောင်းနီးသို့ဘုံကျဲချရာဘုံပေါက်ကွဲပြီးအမျိုးသမီးနှစ်ဦးသေဆုံးသွားကြောင်းသေဆုံးသွားသောအမျိုးသမီးတူသည်တလတာခလေးမိခင်ဖြစ်ကြောင်းသိရှိရသည်တိုက်ပွဲဖြစ်ပွားတာမရှိဘူးဒီတိုင်းလေယာဉ်နဲ့ဘုံကျဲချတာဘုံကအရန်ပြင်းတော့ကျောင်းဆောင်လဲထိခိုက်သလိုအနာကအစ်စ်ပင်နေအိမ်တွေပါပျက်စီးကုန်နေတံရရသူတွေလည်းရှိရဲခလေးမိအမျိုးသမီးနှစ်ဦးကတော့အပိုင်ပိုင်ပြတ်ကုန်တာတိုက်ပွဲလည်းမဖြစ်ဘဲနဲ့ရွာလေးကိုဦးတည်ပြီးဘုံကျဲချတာပြည်သူတွေကိုသေစေချင်လို့တမင်ဘုံကျဲတာပေါ့ဟုစိတ်ဖြူမြို့နယ်ဒေသပြည်သူတို့ကပြောဆိုသည်သေဆုံးသူတို့မှာမယူနန်းနာ22နှစ်မတ်မီတကြံအသက်24နှစ်တို့ဖြစ်ပြီးတန်ရာရသူများမှာဒေါ်တင်စန်းထွေ48နှစ်မတ်ဇေယမုံထွန်းတစ်နှစ်ခွဲမတ်တီတာသိန်း17လတို့ဖြစ်ကြောင်းသတင်းဖော်ပြထားသည်သေဆုံးသူအမျိုးသမီးနှစ်ဦးကမယူနန်းနာမတ်မီတကြံပါထိပ်ကတည်းကရသူကဒေါ်တင်စန်ထွေ49နှစ်ဦးကောင်းထီမန်မတ်တီရာသိန်းအသက်17နှစ်လေပင်နှင့်နောက်ကျော်ထီမန်မတ်ဇေယမုံထွန်းတစ်နှစ်ခွဲမျက်နှာတဝိုက်ထီမန်တို့ဖြစ်ပါれဟုဒေသပြည်သူတို့ကပြောဆိုသည်ထို့ပြင်ပေါ့မြို့နယ်ချောင်းကုန်းကျေးရွာနှင့်ကျုံးမင်ကျေးရွာကြားတွင်၎င်းချက်ကန်ကျေးရွာနီးတွင်၎င်းလေရင်ဖြင့်ပုံကျဲမှုများရှိခဲ့ကြောင်းဒေသတရေမြေများ၏တရင်ဖော်ပြကြရာသိရှိရသည်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်